အခုလေးတွေမဲ့တင်းတစ်ခုတက်လာတဲ့ကြောင့်ကျွန်မချက်ချင်းတင်လိုက်တာပါဒေါ်နယ်ထရန့်နဲ့ပူတင်နဲ့ချိန်နေတင်းမာသွားပြီပြီးတော့တက်တက်ကဘာစစ်ကိုဥတီပလားမတီဘူးလားအဲ့ဒါတော့အဲ့လောက်ချီတော့မရောက်ဘူးချင်တာပေါ့နော်ဒါပေမဲ့ဒေါ်နယ်ထရန့်သူဟန်တာလုပ်နိုင်မယ်လို့ယူဆတယ်ဒါပေမဲ့လည်းဒီနေ့ကျွန်မဒီမနေ့ပိုင်းမှာပဲဗီဒီယိုတစ်ခုလုပ်ခဲ့တယ်အဲ့ဒါကဒေါ်နယ်ထရန့်သူတို့ပူတင်နဲ့တွေ့ဆုံပွဲမှာသူမတော်တော့ဘူးသူမီတင်ကိုကန်ဆယ်လုပ်လိုက်တယ်ဆိုတဲ့ဟာလေပြီးတော့နောက်ဒေါ်နယ်ထရန့်ကနေပြီးတော့မှစီးပွားရေးပိတ်ဆို့မှုတွေလုပ်မယ်လို့ပြောသွားတယ်လေအဲ့ဒါအခုချင်းဒီနေ့သတင်းထွက်လာပြီနော်အခုတက်လာတယ်အဲ့ဒါပါလဲဆိုရင်သူတို့ရဲ့စီးပွားပိတ်ဆို့မှုကရုရှားကုမ္ပဏီရဲ့အကြီးပေါ့နော် Group of Company ရေနံကုမ္ပဏီအကြီးကိုစီးပွားရေးပိတ်ဆို့ရေးယူတဲ့နေရာမှာအဲ့ဒီကုမ္ပဏီအကြီးနှစ်ခုကအကြီးကဒီယူကရိန်းကိုတိုက်နေတဲ့အချိန်မှာရုရှားတွေကိုသူက support လုပ်နေတဲ့ဒီရေနံကုမ္ပဏီပေါ့နော်စီးပွားပိတ်ဆို့မှုကိုချက်ချင်းလှုပ်လိုက်ပြတော်တွင်နိုင်ပိုင်းလိုမှာပဲဒီမှာသတင်းထဲမှာဖော်ပြတယ်ယူကရိန်းကိုသူတို့ကအချက်ကြီးပေါ့နော်လုံးဝရက်ဆက်ကြမ်းကြုတ်ပြီးပြင်းထန်တဲ့တိုက်ခိုက်မှုတွေလုပ်ပြီးတော့မှဘုံတွေကျဲတာပေါ့ကွာဘုံကျဲတာတော့မှရိုးဘုံမဟုတ်ဘူးအားကိုရက်ဆက်ပြင်းထန်တဲ့လင်းမြန်တဲ့ဘုံတွေနဲ့ကျဲပြီးတော့တဲ့အစိုးဆုံးကမူချိုကလေးចောင်းကိုကျဲမူချိုကလေးចောင်းပေါ့နော်ကလေးတွေចောင်းတွေကိုအကုန်ကျဲလိုက်တဲ့ခါမှာဒီလိုမျိုးတွေဖြစ်နေတယ်ဆိုမျိုးကပြောပြနေတာပါပြီးတော့နောက်တစ်ခုကဘာလဲဆိုရင်ဒီနေ့ရုရှားကသူတို့နိုင်ငံကသူတို့ရဲ့နျူကလ িয়ার လက်နက်ကိုတုံးဖို့အသင့်အမြဲတမ်းလေ့ကျင့်တဲ့ဟာမျိုးပေါ့နော်ပူတင်ကိုတိုင်လည်းတက်ရောက်ပြီးကြည့်ရှုစစ်ဆေးတယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးပြောပါတယ်ဘာလို့လဲဆိုရင်နည်းနည်းလေးအခြေအနေတင်းမာနေတာပေါ့နော်ပြီးတော့ယူကရိန်းကပဲသူတို့ကိုပြန်တိုက်ဖို့အတွက် Tomahawk လေးအဲ့ဒီကျွန်မပြောခဲ့တဲ့ဗီဒီယိုတစ်ခုမှပြောခဲ့တယ်အဲ့ဒီလက်နက်ကိုတောင်းတာဒေါ်နယ်ထရန့်မပေးဘူးစစ်အနေနဲ့ထောက်ပံ့မလားဆိုတော့လည်းမထောက်ပံ့ဘူးဒါပေမဲ့လည်းလူတွေကတရက်ကိုထောင်ပေါင်းများစွာတင်နေတယ်တရက်ကိုလူထောင်ချီတင်နေတယ်အဲ့ဒါကိုခုနကငင်းချရေးအပြစ်ခတ်ရဲ့ဆေးရေးပေါ့နော်အပြစ်ခတ်ရဲ့ဆေးရေးသဘောတူညီမှုအတွက်ကိုတွေ့ရအောင်လို့ပြောတာသူတို့ကတိုက်ပြီးမှတိုက်နေရင်းနဲ့မှတွေ့မှာစကားပြောမယ်ဒေါ်နယ်ထရန့်ကမဟုတ်ဘူးရက်လိုက်ပြီးမှပဲစကားပြောရင်းနဲ့မှပြီးမှဆုတ်ခွာပြီးအဲ့ဒါပြောတာကိုအဲ့ဒါလေးတွေကိုသူတို့ပူတင်ဘက်ကလက်မခံဘူးပေါ့နော်ညင်းပွားဖွယ်ဖြစ်နေတာပေါ့အဲ့ကကြတော့အခုရေနံကုမ္ပဏီကြီးတစ်ခုနော်ရေနံကုမ္ပဏီအကြီးတစ်ခုကိုစီးပွားပိတ်ဆို့လုပ်လိုက်တဲ့အခါမှာအခုဒီလိုမျိုးတွေတိုက်ခတ်တာပြရတယ်ဆိုပြီးတော့မှတွေ့ရပါတယ်ဒီသတင်းကို sharing လုပ်ချင်ဖြစ်ပါတယ်ဒါပေမဲ့အခြေအနေကတော့ပိုတင်းမာပြီးတော့မှပိုဆိုးလာမယ်ဆိုတော့ပိုဆိုးလာမယ်ပဲပေါ့နော်ပိုဆိုးလာမယ်ဆိုရင်ကျွန်မသတင်းထပ်ပြီးတင်ပေးပါမယ်ဒီတစ်ခုခုတီးရပြီးမှဘယ်လိုဖြစ်သွားမလဲဆိုတာသိရမယ်ဆိုတော့ကျွန်မသတင်းထပ်တင်ပေးပါမယ်အားလုံးပဲအဆင်ပြေကြပါစေ bye bye